ဘွားမှာမှတ်တမ်းတင်ဗီဒီယိုလေးကိုရိုက်တဲ့အခါအဲ့မှာပေါ့နော်အဲ့ချိန်ကျရင်ဖုန်းကိုဖုန်းမှာပါတဲ့ကင်မရာစက်တင်ကိုသုံးတက်ရုံနဲ့မကပါဘူးဖုန်းကင်ထားတဲ့လက်ရည်တင်ငိမ့်မှုကလည်းအရေးကြီးပါတယ်ဖုန်းရဲ့ကင်ထားတဲ့လက်ကမတင်ငိမ့်မှုဆိုရင်ရလက်ကောင်းပေါ့နော်ဗီဒီယိုကဗီဒီယိုရေးသွေးရလက်ကောင်းရလာမှာမဟုတ်ဘူးဒီမှာတော့ကျွန်တော်စီမံရှိတဲ့ဗီဒီယိုရိုက်တဲ့အခါရေးပါတဲ့ဟောပေါ့တင်ငိမ့်မှုရရှိစေတဲ့ကင်ပဲပေါ့နော်စတေဘလိုက်ဇာနှစ်ခုနဲ့ဟွာလေးပေါ့ဖုန်းရီလင်းတစ်ခုကြောင့်ကို300ပုံမှုတဲ့ရွေးကြုံလေးကိုကျွန်တော်မျှောက်ပေးရမှာဖြစ်ပါတယ်ခင်ဗျာကြီးစုပေးကြပါဦးနော်ဒီကအဆုံးကအမေလေးကတော့ဒါဖုန်းရီလို့ခေါ်တာပေါ့နော်ဒါကျွန်တော်ဟိုဘလောကမှာအေရေးမှာတောက်ဝင်လာနေတဲ့မှာရှိတဲ့အေရေးမှာဝင်ထားတဲ့ဖုန်းရီလေးတစ်ခုဖြစ်ပါတယ်ခင်ဗျာဟိုကတော့ဒီမှာမထားတဲ့အတိုင်းဖုန်းဗီဒီယိုလေးပေါ့နော်ဆင်းလို့ရတယ်ဒီဝိုင်းဒီမှာကျွန်တော်ထိုင်ပေါ့နေနဲ့ချိန်လို့ရတယ်အဲ့ဒီတော့ပြတ်ပြတ်ပါပဲ။ဟောဆိုရင်ဒီမှာဒီအတုံးပြည့်မဲ့924ပါတယ်။အဲ့ဆိုင်လေးကိုကြည့်ပြီးတော့ကျွန်တော်တို့နားလည်လွယ်တယ်ပေါ့နော်။ဒီမှာဒီအုံးမယ်ဆိုရင်ဒီမှာဆိုရင်ဒီလုံးလေးပါမဲ့မှာဒီပေါ့။ဒီကောင်ကမိုက်ပေါ့နော်။မိုက်ချိန်တိုင်းကိုကြည့်ရက်ပါတယ်။အဲ့လိုထည့်လို့ရတယ်။နေနေရာဒီမှာကြွားရမယ်ဆိုတဲ့ဟာလေးပါပါတယ်เนาะကျွန်တော်ခွာကြည့်လိုက်တဲ့အချိန်မှာဒီမှာသူ့ရဲ့ဟောပေါ့ဘုံထဲလေးရံအန်လေးပါတယ်ပေါ့เนาะအဲ့အန်လေးရံဘာမှချုပ်ထားဆိုဒီမှာဒါလေးနဲ့ချုပ်ထားတယ်ဒီမှာပေါ့เนาะဒီလိုလေးဟောထားတယ်အဲ့ဒါလေးကိုပိုမတုံးဒီမှာဒါလေးကိုချောင်းလို့လေချောင်းတဲ့အခါအရင်ကတော့မချောင်းတော့ဒီဒါလေးဆွဲလိုက်ပါဒီဘုံလေးကိုထည့်လိုက်ရင်ရပါပြီဒီပိုင်းကိုဒီလိုဟောဖြစ်ချက်ဟောပြန်ချက်လို့ရမယ်ပြန်ချက်လိုက်ပြီးတော့ဒါဒီလိုလေးခြံပြီးတော့လိုက်လို့ရတယ်ပေါ့နော်ဒါဒီလိုလေးနေရတာပေါ့ဟုတ်မှာနော်ဒီပုံကိုကျွန်တော်တို့ဒီလိုလေးထက်လိုက်မယ်ပေါ့နောက်ကိုရင်နောက်ကဟာလေးကိုအရင်ချောင်းမယ်ချောင်းပြီးတော့ဒီလိုလေးတက်လိုက်လှွဲလိုက်မယ်ဆွဲလိုက်ပြီးတော့အနေကိုကျပြီဆိုရင်အနေတော့ဆွဲရအဲရပါတယ်နော်။တော့ဆိုတဲ့ခါကျရင်ဒါဒီလိုလေးလို့ထွက်လိုက်။ဘာကျွန်တော်ဒါလေးကိုပြန်ကျက်လိုက်မယ်။ကျက်ပြီးသွားရင်လား။ကျက်ပြီးသွားရင်ဆိုရင်ဒါကျွန်တော်အော်ဒီတမဟုတ်ပြ။ဒီအပေါက်တစ်ခုကအပေါက်မှာပဲထားပါတော့နော်။နိုင်တော့ပေါ့။ဒီရှိတဲ့နှစ်ခုကဒါအပေါက်မှာထားတာပေါ့။ဒါမှအဆင်ပြေလို့လုပ်မှရပါတော့။ Okay ဒီမှာကျွန်တော်ပြန်လို့ရပြီ။ကျွန်တော်ဆန်းရိုက်ကြည့်ရနော်။ဒီလိုလောက်ရှိမှရှိတယ်ဆက်စစ်ကြအောင်အေးဒီရပါတယ်ဗျာစိုးပါဦးနော်ကောင်းတယ်ကောင်းတယ်ကျွန်တော်အခုဒီမှာဒီရလေးကိုဒီမှာဗီဒီယိုလေးအဆန်းရိုက်ကြည့်ရအောင်နော်ဒီကျွန်တော်ဗီဒီယိုလေးရိုက်ပြီစိုးဗျာဒီရကဒီသူဟောပေါ့ဒါကိုင်တွင်မဲ့သူပုံမှာတော့မူတည်တာပေါ့နော်ဘာပြောတန်ဖိုးနည်းနည်းနဲ့တန်ဖိုးနည်းနည်းဟောပေါ့အောင်းနေပြီအခုဒီမြင်းနဲ့ quality ကောင်းတဲ့ပြည်တွေရဲ့ပြည်ရဆိုးတယ်ဒါလေးလည်းတော့ကောင်းတဲ့ဆံပါပါဒါလေးကတော့ကျွန်တော် budget တမားလေးနဲ့လက်တင်နေလို့ရေးဆိုခါတော့เนาะနောက်ပြီးတော့ဟိုဘောပင်ပေဝယ်ပြီးသွားဆိုရင်လည်းဒါလေးတစ်ချောင်းတော့စောင့်ထားတယ်အဲဒီကင်ပေရပါเนาะရိုက်နေတဲ့တစ်ခုဖြစ်သွားခဲ့တော့ဒါလေးနဲ့ပြေးရိုက်လို့ရတာပေါ့เนาะနောက်တစ်ခုမိတ်ဆက်ပြီးရင်တော့ဒါကျွန်တော်မှရှိတဲ့ဟိုဘောဟို CM smooth 23ဖြစ်ပါလိမ့်မယ်အဲ့ဆိုရင်သူရဲ့ဟိုလေကက်တလော့လေးစာရင်းလေးဖတ်မယ်။ဒီဝိုင်းသူဒီမှာအောက်ကနေပေါ့နော် extension ပြလို့ရတဲ့အားကိုပါမယ်။အော်ဒီလိုပါပါနော်။ဘာသာကြာကြရင်ဒါလေးကိုလည်းလိုတက်လို့ရတယ်။ဒါလက်ကင်ပေါ့နော်။ဒီလိုကင်တဲ့ခါကြာရင်လက်ကင်ချန်ဆိုင်တော့လေ။အာဒီလိုလေးတက်ဆိုဒါလက်ကင်ဟိုဖြစ်လို့ရတာပေါ့နော်။ဒါကိုသုံးမယ်ဆိုရင်အရင်ဆုံးဒီအလီလော့လေးအရင်ဖွင့်ရမယ်ဖွင့်ပြီးတော့နှာခေါင်ကြည့်လိုက်ပါအဲနောက်ဆိုအတန်လေးမျိုးအဲ့ထိရအောင်ခင်ဗျာပြန်ကြမယ်နော်ပြီးွားရင်ဒီမှာမော်တာမှာဒီလော့လေးတစ်ခုပါတယ်ဒီတော်လေးကိုလက်ချက်ဖြေရမယ်ဒီမှာဒါလေးကိုဒီမှာလည်းလော့ပါတယ်ဒီအောင်ထဲမှာလေဒီမှာထဲမှာလေးလော့ပါတယ်ဒီလော်လေးလေးဒါတော့ပြန်ချက်တော့เนาะရှင်မဲ့ဆိုရင်ဒါလေးမှဖြည့်ရအဲ့ဒါဖြည့်ပြီးမှတော့ရမှာเนาะအဲ့ဒါမဖြည့်ဘဲနဲ့တော့ဝင်ရအောင်ဟ
ုံးတစ်ခါကျရင်မော်တာပြန်ဖြစ်သွားကျွန်တော်ဒါလေးကိုဟိုတော့ပြတ်တက်တယ်ဆန်းရိုက်ကြည့်မယ်နော်အာဒီအာလေးကတော့ပြတ်နေတာတော့ကြာကြာပြရတဲ့ကြောင်းရတယ်ကျွန်တော်ကလိရင်းနေပေါ့နော်ကြောက်သွားတော့ကျွန်တော်ဖြတ်ပြမယ်နော်ဒါလေးကိုသုံးမယ်ဆိုရင်အင်းဆုံးဘာလို့လဲဆိုတော့ bluetooth တစ်ချက်ဖွင့်လို့ရပါနော်ဒီကင်မရာသုံးမယ်ဆိုရင်အင်းဆုံးပြန်ကျွန်တော် bluetooth ဖွင့်ရတော့နော် bluetooth ဖွင့်ပြီးွားရင်ကျွန်တော်ဒီက power clock ကိုတစ်ချက်ဖွင့်လိုက်တယ်ဘယ်လိုဆောင်ရဲ့ power ရအောင်ရသေးရလားဘယ်ဒီလိုလှန့်လာလိမ့်မယ်နော်ပြန်ရင် power ကိုလှည့်ပေးလိုက်ဟောရတော့ရသေးတယ်လိုနော်ကိုရဲ့ဟောတုံးလာတော့ဒီလိုပြန်ချင်းရတာပေါ့ဒီအဝိုင်းလေးကိုလေရွေးညာရွေးပါနော်ဒါဟောဖျက်ရတယ်ဒီခုမှ setting တွေပါတယ် a တို့ f တို့ p တို့ b တို့အားမျိုးလေးပါနော်အဲ့ဒါ move ချတာဒီလိုပြန်ရွှေ့ရတာပေါ့ဒါဆိုရင် l move တော့ချထားတာပေါ့နော်ဒါဆိုရင် f move ဒါ point of view move ဒါဆိုရင်ပြေးပါရနော်အဲမူဖြစ်သွားရယ်နော်ဒါအဲမူကိုပြန်ပြောင်းလာပါဒီဟာနဲ့တုံးဖို့အတွက်ဟိုဥစ္စာပါနော်ဒီရဟိုဟိုလာသူတို့ application ရှိရယ်နော်ကျွန်တော်ကတော့ star cam ကိုတုံးတယ်ပေါ့ star cam ကလည်းကျွန်တော်တုံးအတွက်ကျွန်တော်အစင်ကြီးလို့ပေါ့နော် star cam ကိုတုံးတယ်ဟိုပေါ့နော်ဖြုတ်လိုက်မယ်နော်အရင်တစ်ချက်ဖြုတ်လိုက်မှာတော့ရန်ရှည်နေတော့ဒီမှာပြရရှင်လို့နိုင်နေတယ်ဆိုရင်ကျွန်တော်ကဒီလိုလိုက်တဲ့ခါကျရင်ကောအောင်တော့ကောင်းလေလားဒီပေါ့နော်ဒါကတော့ကျွန်တော်ကမ်ပေါ်ကအပလီကေးရှင်းနဲ့မချိတ်ထားရတော့ဒီတိုင်းမန်နျူရယ်ပုံစံမျိုးဖြစ်နေတာပေါ့နော်ဒါဒီလိုချိန်လို့ရတယ်ချိန်လို့ရတယ်ချိန်လို့ရနော်ကျွန်တော်ဗီဒီယိုဆန်းရပြမယ်မန်နျူရယ်ပေါ့အပလီကေးရှင်းနဲ့မချိတ်ဘူးချိတ်ထားတော့ကသူကမန်နျူရယ်ပဲလက်နဲ့သွားနှိပ်ပြီးတာပေါ့နော်အဲဒီဒါသူရဲ့ဒီရိုက်တာလေးပါနော်ဒီအမျိုးဆိုရင်ညလိုက်လွှင့်မဲ့လူတွေဆိုလဲဒါအဆင်ပြေတယ်ပေါ့နော်ဒီထောက်ထားလို့ရတယ်ထောက်ထားပြီးတော့ရိုက်လို့ရတယ်တက်ပြီးတော့မှဟိုပြလို့ရအောင်နော်အမ်ဆိုအမေပြန်ဒီကျွန်တော်ရဲ့တုံးခုတုံးသမျှဟိုပေါ့အတွေ့အကြုံတက်မှာတော့ဒီဖုန်းပါပေါ့နော်ဝိတ်ပေါ့လေဟိုအလေးပဲအဆင်ပြေတော့ဟောပေါ့ကျွန်တော်ဟောပေါ့ဝိတ်လေးတဲ့ဖုန်းလေးပေါ့နော် Note 20 လို့ Samsung Note 20လို့ Samsung S21 Ultra တို့ဆိုရင်ဒီဒီဂိမ်းမင်းနဲ့အဆင်ပြေဘူးကျွန်တော်ဖုန်းကအဲ Samsung S21 နဲ့ရိုက်တယ်ဗျာ20ဆိုတော့ဒီကောင်မခံနိုင်ဘူးအဓိကတော့ဗျာဒီကောင်ဒီမှာရှိရပေါ့နော်ဒီ balance မှာဒီကောင်မနိုင်တာမနိုင်တာလို့ထင်တယ်ဗျာ balance မှာနောက်ထပ်ကျွန်တော်တို့ကအဲ့ဒီဒီရန်လေးပေါ့နော်မိုက်ဒီပိုင်းတက်လိုက်တဲ့ခါကျရင်မော်တာဒီကဖုံးအောင်ဟိုအရှိရောက်သွားတော့သူကမထိနိုင်တော့ဘူးမထိနိုင်တဲ့ခါကျရင်ဒီမော်တာကလည်းဂျမ်းဖြစ်သွားတယ်ပေါ့နော်ခုကျွန်တော်ဒီ corner ဖုံးလေးနဲ့ကျွန်တော်ချိန်ထားတော့ညောင်လေးကပေါ့တော့ပေါ့တဲ့ဖုံးတော့ကျွန်တော်ချိန်လက်ချိန်ထားတော့အဆင်ပြေတယ်တော့တုံးလို့ကောင်းတုံးလို့တော့ရသေးတယ်ဒါမှပြတ်သေးဘူးပေါ့နော်ပြတ်သေးဘူးဒါပေမဲ့ဟို S21 Ultra နဲ့ချိန်လိုက်ရင်တော့မရတော့ဘူးကျွန်တော်တုံးလို့မြင်တော့အဲ့တခုပေါ့ဒါကျွန်တော်ရဲ့အတွေ့အကြုံတခုပေါ့ဟောက်ပါလေဟောက်ပါလေတုံးတော့ကောင်းတယ်ဟိုဘယ်လိုပဲဖြစ်ဘယ်ကိုဝိတ်ဘုံမဘွေကိုဘုံမဘွားပေါ့နော်ဥမာရှိတဲ့ဖုံရဲ့ဝိတ်ကိုတော့ကိုယ်တိပုတ်ပေါ့ပေါ့နော်ဒါနဲ့အများကြီးမခတ်ပါဘူးကိုယ်ပြောတယ်မှရိုက်ရှာနိုင်ရပါတယ်အတောင်မှဒီကင်မရာပေါ့နော်နိုင်လားမနိုင်လားဒါလေးတော့ပြောရှင်းကြည့်လိုက်ဆင်ပြေပါတယ်အဲ့တော့ဒီကလေးကျွန်တော်ပြန်ဖြုတ်လိုက်ပါအောင်မယ်နော်ပြန်ဖြုတ်ဖို့အတွက်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဟွာပေါ့ဒီမဲ့နော်ဒူဒူကျွန်တော်ပိတ်ဖို့ကိုရယ်ပါနော်ဒူဒူအရင်ပိတ်ရမယ်ပိတ်ရပြီးတော့မှကျွန်တော်ဟွာလေးကိုဖြုတ်အောင်ပါပေါ့နော်ဟွာလေးကိုပိတ်ရမယ်ကဲကျွန်တော်ဘလူးတူးလေးဖြုတ်လိုက်ရယ်နော်ပြီးွားရင်ကျွန်တော်ပါဆက်လုပ်မယ်ဆိုတော့ဒီဟွာလေးကိုပိတ်လိုက်မယ်နော်ပေါင်းတော့ဖလုတ်လေးရှိရယ်နော်ပေါင်းဖလုတ်လေးကိုပိတ်လိုက်မယ်နားလေးဆောင်မယ်ပိတ်ပြီအဲပိတ်သွားပြီဆိုရင်ကျွန်တော်နားလေးကိုထုတ်လိုက်ရရတယ်ကိုရရပြီးတော့ပြတ်တယ်ရနော်ဒါလေးပုံပြီးတော့ဒီအောက်ကဟိုဖြုတ်ပြီးတော့ပုံမှန်တိုင်းပြန်ထားလို့ရနော်ဆုံးတော့အဲ့ဒါပေါ့ပြန်သိမ့်တော့မှဆိုရင်ဘာလုပ်ရမလဲဒါလေးကိုပြန်ဆုံးကလစ်ပြန်လုပ်ရမယ်ထုတ်ပြီးတော့ဒါဆုံးမယ်
တော့เนาะဟုတ်ပြီပါရင်ဒီလိုပြန်ချက်မှာချက်ပြီးတော့ဒီ lot နေတဲ့ကိုတော့လေပြန်လေးပေါ့เนาะပြန်ချက်မှာဟုတ်ကဲ့ဟင်းဟိုလိုက်ဘုပ္ပါလို့မယ်ဒါလေးကိုဒါလေးကိုဒီထဲတော့ပြန်ချမှာဟုတ်ပြန်မှာပါအားငါ့လောက်ရပြီเนาะအဲ့တော့ဆိုရင်ကျွန်တော်ဘူးလေးကိုပြန်ထည့်လိုက်အားလည်းကျွန်တော်ပြန်ထည့်လိုက်ပြီเนาะထည့်လိုက်ပြီဒီစာလေးတွေကိုကျွန်တော်ပြန်ထည့်လိုက်ကြဒီပေးဒီနှစ်ခုကတော့ကျွန်တော်ပေါ်ပြရဲเนาะတို့ယူပါပြီနောက်တစ်ခုကတော့ဒါကျွန်တော်နောက်ဆုံးမှပြန်ဝင်ထားတယ်ဒါ smooth 5ပေါ့เนาะ smooth 5ဒီ smooth 5ကတော့ကျွန်တော်ကြိုက်ဆုံးပါအဲသူ့ထက်ဥမာကောင်းတဲ့ smooth 5 s2 ပါတော့ရှိရပါเนาะဒါမဲ့ကျွန်တော်အနောက်တော့မဝင်နိုင်ဘူးခဲ့တော့ဒါလေးပဲပါပါတုံးတော့ဒါကျွန်တော်တော်တော်ကောင်းတဲ့ပုံမျိုးပါ။ကြွားကြတော့ OID မော်ဒယ်ပေါ့မလိုမျိုးလဲဆိုတော့သူကဒီမိုက်တက်ပြီးတော့တော်မှန်လို့ဆိုရင်ဒီဒီသူကတော်တော်ကောင်းနေပါ။နော်အဲဒါကြောင့်ဒါလည်းတူတူပဲ။ဒီတော့၃ခန်းနေကြရင်ဟောလို့ဖြည့်မယ်နော်။ဟောလို့ဖြည့်လို့လည်းဟောလို့ဖြည့်လို့လည်းအဲဒီလောလေးပြန်ဖြည့်မှာအတော့မလို့နော်။တော်မှန်เนาะพ้องนี่โหอะไรตําเนาะออกไปเนาะเราตัดไปว่าได้เฉยมาดูอ่ะบ่พ้องเบลนซ์เฉยเนาะแล้วก็ดีกว่าเปลี่ยนอันนี้ก็คือเฉยเนาะอันนี้เฉยเนี่ยไม่ใช่มาเลยคือเราบาลงเนี่ยมาเอาครบเลยเฉยเนาะအထောက်ဒီမှာဒီမှာပေါ်ပေါ်ဒီမှာနော်ပေါ်ပေါ်ဒီကိုဖိလိုက်ဖိလိုက်ဒီလိုနဲ့လင်းလာပြီလင်းလာအဲဒုလူဒုပြန်ချိန်မှာနော်ချိန်ပြီးတော့ဒါတော့မရအာတော့မရရောနော်ဒီမှာဒီကဲတစ်ခုရှိတာသူကဒီဘော့ဒီကင်မဲကိုချက်တာပါသူ့လည်းဒီကင်မဲကဒီဒီမေးတဲ့ဟာတွေသူကနိုင်နေတာအော်လေးတာရေသူကတိုက်လို့ရပေါင်းတယ်ဗောနော်တိုက်လို့ရတယ်နောက်တစ်ခွာဟိုကဟိုပေါ့စိတ်နဲ့စိတ်ချတယ်စိတ်ချမှာပါညာလဲမကူပါဘူးနော်ဟောဒီရောနော်ဒါဆန်းရိုက်ပြတယ်ဒါကတော့ပေါင်းတယ်ဗောဒီမှာသူကဒါဒီပြင်းနေတာထိနေပါတော့နော်ဒီမှာ move ပြီးပါတော့အဲဒါ PF to log to ရိုက်ပြနေတာနော်ပြန်လာဒါသူစိုးပြဒါတွေကတော့သူပဲလဲညာလဲပေါ့နော်ဒီကောင်လေးကတော့ဒါဇွန်လေးပေါ့ဒါသူကဒီ application နဲ့ဟိုချိန်မှာဘုံမှာဆင်းသွားခုမှဆင်းပြန်နော်အကြံတော့ဇွန်ပါတော့နော်ဒီကဇွန်ချိန်နေဟာလေးဒါတွေကတော့သူ move ကြောင်းတာပေါ့နော်ဒါကဘာ move နဲ့ရိုက်နေလဲပေါ့နော်ဒါဘာ move နေလဲပေါ့ဒါတော့ကမိုက်တာပေါ့နော်ဒါဟိုပြီးတော့ဘူးလူနဲ့မချိန်ထားလို့ပေါ့နော်ထိတ်ထားလဲဆိုရင်ကျွန်တော်ဒါဆုံးနေပါတယ်ဆွဲလို့ရတယ်ဆွဲလို့ရတာပေါ့နော်အားလေးကတော့3သိန်းနဲ့တော့3သိန်းကျွန်တော်ကော29နဲ့ဆွဲချက်နိုင်တယ်ဆိုရင်ဒီအားလေးကိုတင်တယ်ပေါ့နော်ဒါသူပါလဲဆိုတော့သူကဒီတောက်လေးနဲ့ပါတယ်ဆိုတော့သူကတင်စတာတိုင်းပဲပါဘူးလိုက်ပြီးပါလေညောင်းနဲ့ပေါ်ဖြစ်တယ်ဆိုရင်ထောင်းထားလို့ရတယ်ပေါ့နော်ဒီမှာထောင်းထားလို့ရတယ်ဒီပုံစံလေးပေါ့နော်ဟုတ်ပါရဲ့ပုံစံလေးပါကျွန်တော်ကတော့အပိတ်တာတော့ဒီ new fight လို့ကျွန်တော်အပိတ်တယ်ဆိုဟိုဥစားတော့ကျွန်တော်အမပိတ်ဘူးဘာလို့အမပိတ်ဘူးလဲဆိုတော့ပြက်မြင်တယ်လေအဲဒါကြောင့်ဘလို့အမပိတ်ဘူးနော်ပုံမဲ့ဝယ်တော့ဒါလေး white ကိုတော့တက်နောက်တက်ပတ်စံရှိတယ်ဆိုရင် fight test ကိုဘာလို့ထောက်ပေါ်လိုက်ရှင် fight test အဲဒါဆိုတော့ဟိုတောင်းရတဲ့အရေးဟိုပါပေါ့ဒီလိုလိုက်တက်ပို့ကောင်းအဲ့ကျမှသူမှကိုဇန်ဖိုင်ယာစတိုင်သူကဘာနဲ့လာလဲဆိုတော့ဖြုံနဲ့လာတယ်။ဒါကြရင်သူကဒီဟာလေးကလူမြင်မှမရှုပ်တော့ဘူး။သုံးထီကိုသွားတာ။တကယ်လည်းမသိဘူးသွားတာမဟုတ်ဘူး။သုံးဒီဘက်ကိုဖြုံနေတာသုံးထီသွားတာ။သူကမြင်မှမဟုတ်တခြားဟာလေးအလင်းတွေပါလေ။အလင်းတွေပါလေတွေ့လဲ။ဘိုးစားမီးလုံးတွေပါလေတွေ့လဲ။ဒါကြတော့ပါတယ်ပေါ့နော်။ဟိုဖိုင်ယာစပါတယ်။ဒီမှာတော့မပါဘူးပေါ့နော်။ဒါကပြန်ဝယ်တက်မဲ့ပုံစံပေါ့နော်။ဟုတ်ပါပြီ။ကျဆိုကျွန်တော်ဗီဒီယိုလေးရိုက်ပြမှာနော်ဗီဒီယိုလေးရ
ြင်အော်တိုမှဘလော့ဒီဟိုဟာခွာချမ်းမှုရှိရဆိုတဲ့ဟာလေးကျွန်တော်ပြောပြပါမယ်ဒီကုန်းချုပ်အားဖြင့်တော့ကျွန်တော်ပြောပြချင်တာကတော့ဒီရောပါတော့ဒီ smooth 523ဒါပါလေလန်စီဒါပေါ်ဖုန်းလေးလေးပါဒါလေးတွေကအဲမှာအာဒီ smooth 5ကိုတော့ဒါဝယ်တင်နေလို့တော့ကြံပေးနေတာပေါ့နော်ဒါ3သိန်းကျော်ကျွန်တော်ရှိတယ်ဒီ smooth 23ဆိုရင်တော့ဒါ3,800 နဲ့3,000ကျွန်တော်တို့ရှိတယ်ပေါ့နော်ဒါလေးကတော့ဒါ2000ကျော်နဲ့2800ပေးရတာပေါ့နော်ဖုန်းလေးလေးอ่ะဆိုတော့ဒီနှစ်ခုမှာပေါ့နော်ဟိုကပေါင်းတော့တပည့်ပေါ့ဗျာဒါတော့ပေါ့ဒါပြတ်သွားရင်တိုင်းပေါ့ပါတယ်မှာ40ပုံလေးဆိုတယ်မနိုင်ဘူးဒါလေးလုံးဝထားပြီးတော့ဒါလေးတစ်ခုတော့ဝယ်ထားတယ်ဒါဆိုလုံးဝရှင်းဖြစ်သွားပြီเยอะๆไปเนาะแล้วดาลินเนี่ยคือเกมเบลนาปิเจเนี่ยส่วนเนาะเราดาลินเนี่ยไถ่ๆเลยอ่ะเนาะไถ่เลยอ่ะแล้วโหว่าพอทีนี้จังหวะแชร์กันไปได้ฮะเนี่ยไอ้สรุปเนี่ยต้องเอามาดูต้องเอามาดูแล้วจังหวะเนี่ยมาเลย